power bank နဲ့ message ချင်ပါတယ်ဒီ power bank တွေကဘာလို့ရလဲဆိုတော့သူ့မှာ wireless charging နည်းပညာပေါင်းလာတာဖြစ်ပါတယ်ဒီကောင်က QI ပေါ့နော်ကျွန်တော် wireless charging မှာ standard 3မျိုးရှိရတဲ့က QI standard နဲ့ထုတ်လာတဲ့ wireless charging နည်းဖြစ်ပါတယ်သူ့ power ampere ကတော့ကျွန်တော် 8000 mAh မျိုးစားဖြစ်ပါတယ် wireless charger အနေနဲ့လည်း3နိုင်မှဖြစ်တယ်လို့ကျွန်တော်ဒီ power bank အနေနဲ့လည်းအသုံးပြုနိုင်မှဖြစ်ပါတယ်နောက် power အသွင်းနာကိုလည်းကျွန်တော် wireless အနေနဲ့လည်း twin လို့ရမှာဖြစ်တယ်လို့ဒီလိုကြိုးအနေနဲ့ဒါလည်းချိန်ပြီးသုံးလို့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ကြိုးပေါက်အနေနဲ့ဆိုလို့ရှိရင်Type C ပေါက်တစ်ပေါက်နဲ့ကျွန်တော် micro USB ပေါက်နှစ်ပေါက်ပါပါတယ်။သူ output အထွက်ကတော့ကျွန်တော် 2 ampere အထိအမြင့်ဆုံးထောက်ပံ့ပေးနိုင်မှာဖြစ်ပါတယ်။ wireless စနစ်ပါဝင်တဲ့ဘယ်ဖုန်းမဆိုပေါ့နော်ကျွန်တော် Android ဖုန်းပဲဖြစ်ဖြစ် iPhone ဖုန်းပဲဖြစ်ဖြစ်ပေါ့နော်နှစ်မျိုးလုံးနဲ့အသုံးပြုလို့ရပါတယ်။ battery အားသွင်းတဲ့အချိန်မှာဒီ battery ရဲ့ဟိုဟာကိုကျွန်တော်ရှိတဲ့ပမာဏပေါ့နော်အဲ့ဒါကိုရာခိုင်နှုန်းအနေနဲ့ပြရတဲ့ဒီမှာ indicator မီးလေးပေါ့ပါတယ်။နောက်တစ်ခုကဒီ power bank လေးကိုကျွန်တော်အယောင်နှစ်မျိုးနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်။အယောင်ကတော့ကျွန်တော်ပန်းအောင်တစ်မျိုးနောက်ပြီးတော့အပြာတစ်မျိုးနဲ့ထုတ်ထားပါတယ်။အမကန်ကလည်းဒီ power bank လေးကိုကျွန်တော်တစ်နှစ်ပေးထားပါတယ်။သူ့ရဲ့ဈေးနှုန်းကတော့ 18,500 ကျပ်ဖြစ်ပါတယ်။ကျွန်တော်လင်ဒီကောဆန်းကျောင်းမှာရှိတဲ့ Rose Space Showroom မှာဝယ်ယူရရှိအောင်ဖြစ်ပါတယ်။ဖုန်းနဲ့အားသမီးအသုံးပြုနိုင်မယ့် wireless charger လေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ဒီ wireless charger လေးကအယောင်နှစ်မျိုးရှိပါတယ်။အနီးနဲ့အနက်ဆိုရင်နှစ်မျိုးရှိပါတယ်။သူ့ရဲ့ wireless transmission က 10W တရားပေါ့နော်။ 10W ဒါပေမဲ့ဒီ input ကတော့သူက 2A ကိုသွင်းပြီးတော့ output ကတော့ 1A ပေါ့အမြင့်ဆုံးထုတ်ပေးနိုင်ပါတယ်။အဲ့မဲ့ wireless transmission ကကျွန်တော်တို့ဒီ 10W ထိသွားရတဲ့ဒီကောင်က smart charger လို့ပြောလို့ရပါတယ်။ဟောဒါဒီမှာခွာလိုက်လို့ရှိရင်ဒီမှာကျွန်တော်တို့ဒီအသွင်းနဲ့အသွင်းညွန်နဲ့ချိတ်တဲ့ဒီ charger နဲ့ချိတ်တဲ့အသွင်းကြိုးကြိုးပါတယ်။ဒါက 1.2 meter ပေါ့နော်။ရှေ့က 1.2 meter ဆိုတော့ကျွန်တော်တော်တော်ရှိတယ်။တင်ကျွန်တော်ဒီကဲဟို main ကလေးတွေအိတ်ထဲမှာစောင်းထားတတ်တဲ့ make up size လေးပေါ့နော်။တကယ်ကို portable နဲ့နည်းနည်းပပလေးပေါ့နော်။တကယ်ပပလေးပေါ့ပေါ့လေးနဲ့ပပလေးပေါ့ပေါ့လေးနဲ့ကျွန်တော်သွားလိုက်ရမှာပေးသွားနိုင်မယ် wireless charger မျိုးစားလေးပဲရှိပါတယ်။ဒါကပြီးတော့ပြောင်းနိုင်တဲ့အတွက်ကျွန်တော်ဒီမှန်အနေနဲ့လည်းရေးပေါ်အနေနဲ့မှန်ကြည့်လို့ရမှာဖြစ်ပါတယ်။ဒီ wireless charger လေးကိုကျွန်တော်အာမခံ6လပေးထားပါတယ်။အယောင်လေးနဲ့အနီးနဲ့နဲ့ဆိုရင်2မျိုးရှိပါတယ်။ဈေးနှုန်းကတော့16,000ကျပ်ဖြစ်ပါတယ်။ wireless charger စနစ်ပါတဲ့ဘယ်ဖုန်းနဲ့မဆို Android ပဲဖြစ်ဖြစ် iOS ပဲဖြစ်ဖြစ်2မျိုးလုံးနဲ့အသုံးပြုလို့ရပါတယ်။ဒီဇိုင်းလေးကထပ်လာလေးအပြင်ဘက်လေးကကျွန်တော်ဒီအကြည်လေးပေါ့နော်ဖန်ကြည်ပုံစံမျိုးလေးဒါပေမဲ့ဖန်တော့မဟုတ်ဘူးဒီကောင်ကကော်ပဲပေါ့နော်ဒါကော်ပါလဲဆက်ကြလေးပဲဒီမှာတော့ကျွန်တော်ဒီအသင်းပေါက်လေးတစ်ပေါက်ပါတယ်ဘယ်ဖုန်းမဆို Micro USB စနစ်သုံးထားတဲ့ဘယ်ဖုန်းရဲ့ charger နဲ့မဆိုကျွန်တော်ဒါကိုအသင်းနိုင်မှာဖြစ်ပါတယ်သူ့မှာတော့ wireless standard ကဘယ် QI လား AWB လားဆိုပြီးတော့မရွေးထားဘူးသူကဘယ် wireless charger မျိုးစားနဲ့မဆိုတော့တွဲသုံးလို့ရတယ်လို့ပြောပါတယ်ဒီ charger လေးကိုကျွန်တော်တို့ဒီဖုန်းမှာကာဘာတွေပါတက်ထားတဲ့အနေနဲ့လည်းသုံးပြုလို့ရပါတယ်သူက10 mm အထူပေါ့နော် 10 mm အထူအနေနဲ့ဖုန်းမှာလည်းကာဘာတွေတက်ထားရဲဆိုရင်တော့မှဒီကောင်ကို wireless charging အနေနဲ့ကျွန်တော်အလွယ်တကူသွင်းလို့ရမှာပါ။သွားလေရလည်းတည်ဝါနိုင်ပါတယ်။ပုံစံလေးကပေါ့ပေါ့ပပနဲ့သွားလေရမှာတည်ဆောင်ပြီးအသုံးပြုနိုင်တဲ့အမျိုးအစားပဲဖြစ်ပါတယ်။အယောင်ကတော့ကျွန်တော်တို့ဖြူနဲ့နဲ့ဆိုပြီးအယောင်နှမျိုးနဲ့ဝယ်ယူနိုင်မှာပါ။ဈေးနှုန်းကတော့10,000ကျပ်နဲ့ကျွန်တော် Remax Showroom နိုင်မှာဝယ်ယူလို့ရမှာဖြစ်ပါတယ်။ Bluetooth ကား wireless charging stand လို့ခေါ်ပါတယ်။သူကကျွန်တော်ကားထဲမှာဖုန်းစတန်နေနဲ့တုံးလို့ရမှာဖြစ်လို့ဖုန်းကိုကျိုးမဲ့အားသွင်းနိုင်တဲ့ wireless charger အနေနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်။ကြိုးတကြိုးပါတယ်။နောက်တစ်ခုကဒါကကျွန်တော် clip ပေါ့နော်။သူ့ထဲမှာတော့ကျွန်တော်ဒီ international advance ပေါ့နော် power management နည်းပညာထောက်ပံ့ပါဝင်နေ။နောက်ပြီးတော့ဒီ adjustable ပေါ့နော်။ဒီ angle ကိုလည်းကျွန်တော်က360 degree ထိလှည့်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ဒီ eco friendly ဖြစ်တဲ့အပြင်သူက fiber ABS material နဲ့လုပ်ထားဖြစ်တဲ့အတွက်သူကကျွန်တော်ဒီ thermal resistant နဲ့နောက်ပြီး shock proof တွေကိုလည်းခံနိုင်ရှိပါတယ်။အဲ့တော့ကျွန်တော်ဒီဟာလေးကိုတက်ပြပါမယ်။အဲ့ဆိုရင်တော့ဒီမှာဖြစ်သွားပြီ။ဒီဟာကတော့ဒီကျိုးကိုကျွန်တော်ဒီမှာတက်ပေးထားဖြစ်ပေါ့။တက်ပေးထားမှာပေါ့။ဒီလို stand နေနဲ့ပဲသုံးမယ်ဆိုလို့ရှိရင်တော့ဒီကျိုးတက်ထားကြမလို့ကျွန်တော် wireless နေနဲ့ပါဖုန်းကိုအသွင်းမယ်ဆိုရင်တော့သုံးအောင်ဖြစ်ပါတယ်။နောက်မှဒီလို click လေးတစ်ခုပါပါတယ်။ဒီ click ကလည်းတော်တော်လေးမှာပါတယ်။တောင်းတောင်းတော့ပြုတ်ကြအောင်လည်းမဟုတ်ပါဘူး။နောက်ဒီမှာ close လေးတစ်ခုပါပါတယ်။ဒီကလုံးလေးကနေပြီးတော့ကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒေါ်လေးဖြည့်သွားပြီးတော့ကျွန်တော်တို့ဖုန်းကိုတက်မယ်ဆိုရင်မိမိလိုလိုလက်ကအားလေးကိုပြန်ပြီးတော့နှိပ်ပေးရအောင်ဖြစ်ပါတယ်။အဲဆိုရင်တော့ပြုတ်မကြပါဘူး။အဲဆိုရင်တော့ဒီသူက wireless နဲ့အသွင်းနေမှာဖြစ်ပါတယ်ဖုန်း။ဒီ charger stand လေးရဲ့လေးကျန်ကတော့ကျွန်တော် 129 gram ရှိပါတယ်။129 gram ပါ။အဲ့တော့တိတ်လည်းမလေးသလိုအရင်ပေါ်လာမျိုးတွေမှလည်းမပါပါဘူး။သူ့ကိုလှုပ်ထားတဲ့ကော်သားရတယ်။အရင်အပေါ်သားမဆန်ပါဘူး။ကော်သားလည်းကောင်းတယ်လို့ပြောပါပါ။ဒီ charger လေးရဲ့ဈေးနှုန်းကတော့ကျွန်တော် 2,500 ကျပ်ဖြစ်ပါတယ်။ဒီ wireless charging stand လေးကိုကျွန်တော်အမကန်နေနဲ့6လပေးထားပါတယ်။ဒီကောင်စမ်းကြောင်းလမ်းမှာရှိတဲ့ကျွန်တော်ဒီ gadget မဲ့ဆိုင်မှာဝယ်ယူလို့ရမှာဖြစ်ပါတယ်။